ပါမင်္ဂလာပါဗျာတတ်တာမှာအခုဘဝမှာဒီလိုမောင်ကျော်စိုးရဲ့တချင်းပွဲတော်ဆိုတာမျိုးစုံဘူးလားရှိခဲ့မလားမရှိခဲ့ဘူးပါဘာပထမဆုံးပါပဲဘာပထမဆုံးဆိုတော့ကိုယ်တိုင်လည်းသူ့ဝါးလေးလိုက်ပြီးတော့ပေါ့ဘလုံးပြော်သွားတာလေတည့်ရတဲ့အတိုင်းဗျာလူကလည်းကျန်းမာရေးမကောင်းတော့ဒီပွဲတော်ဒီပွဲကိုမနေ့ရောက်ကျိုးစားပြီးတက်ခဲ့ရတယ်အခုတစ်ချင်းနဲ့ကြားလိုက်တော့ဘယ်လိုလဲပြင်ပါလဲအရင်တော့ကစီးစီးသွင်းတာလည်းမတူဘူးဗျာကျိုးစားတော့ကျွန်တော်ကြီးကိုလိုက်ရတယ်လေဒီနောက်ကိုမြင်မြင်ရတယ်ခေတ္တမျိုးကိုရေးအရင်တင်ပါလေအဲ့တော့ဘာသာကျူးကျူးတင်နေတဲ့လူတွေဘယ်လိုလဲစစ်ပေးလဲမစားသားတွေဘယ်လိုညံ့ညံ့ညောညောတွေဒီကအဖတ်ပြပြောပြပြအောင်ဒါတွေဖြစ်တာပြောရင်တော့အများကြီးပေါ့ဗျာသူတပြင်းတော့ကျွန်တော်ဇနီးတဲ့ဇနီးတယ်ပေါ့ပြောတပြီးတဲ့ပြောတဲ့ရှင်းတွေရေးပြီးတော့ကျွန်တော်ရှင်းတွေရေးပြီးတိုင်းထားခဲ့တာသူကမျှတွေပြပြထားလို့ဆိုတော့လိုက်ပြီးတော့စောက်လုံးနဲ့ကူးပေးထားတာကိုကျွန်တော်စောက်လုံးစားပြီးပြန်ရတာပါဟုတ်အဲ့ဒါဒီနေ့မှာအခုချင်းပဲဘယ်နှပုတ်ဆိုတာလဲမနေ့ကဘာလဲအကုန်လုံးပါပဲဟိုဒီမိဘမိသားလွဲပြီးတော့ကျန်တာတွေကညသချင်းရွာဟုတ်ကဲ့ကျုပ်တို့ကလာပြီးတော့အကျိုးရတော့မလွှဲရုံလို့ဆိုတော့အဲ့ဒါအဲ့ဒါဘလို့လဲခံစားလိုက်ရတယ်ကျေးဇူးတင်ပါဘုရားမဆူအဲ့လိုအရင်ကျေးဇူးတင်ပါတယ်အဲ့လိုအနုပြသေးဆိုတော့အဲ့လိုဖြစ်ရမယ်ဟုတ်အဲ့တော့လေချောတာကကိုကျော်စောပျော်သွားအောင်ဆိုတော့တက်တက်လာပြီးတော့ပြောတယ်ဟုတ်တယ်ဟုတ်တယ်သူကညဖုံးလဲဆက်ပါတယ်လာမယ်ဆိုတော့ကြောင်ပြောပါတယ်အဲ့တော့ဒီနေ့မှာခံစားနေရတဲ့ခံစားချက်ကိုဟိုဟိုအမှတ်ပြဆိုစိတ်တော့ဘာလို့ပြောပြနေလဲလူတွေအများကြီးတွေ့ရတယ်ကိုချစ်တဲ့လူတွေအများကြီးတွေ့ရတယ်ကျွန်တော်တို့ကလည်းဖြည့်ချပြီးတော့အရှင်းတွေရေးနိုင်ပြီဒီလိုပွဲမျိုးဖြစ်လာမယ်လို့မပြောလက်တအားဘူးလေဒီမပြောတဲ့အချိန်မှာဒီဖြစ်တဲ့ကဲ့မိုးကြီးကကျွန်တော်စိတ်ချမ်းသာပြီးလုပ်ပြရတော့ကျွန်တော်ဘယ်လိုပြောပြတောင်းဝင်စားတယ်ဘူးပီတိဖြစ်တယ်ဘူးရမတဲ့ဒီနေ့ဆိုတာချင်းဘူးဒီချင်းတွေများတာဘူးဆိုတာချင်းတွေများလားဘူးဒီချင်းလာဒီမှာလေးပေါ့လားသုံးပေါ့လေးပေါ့ဟာဘူးတယ်လေအဲ့ဒါတော့ခင်ယူကြီးဆိုခဲ့တာပါဟုတ်ဘူးဒီရှင်နေရတော့ခင်ယူကြီးရောဘယ်လိုလဲမှတ်ရသွားလဲအမယူတော့ဒီဘယ်လိုဘောကမဲတွေပဲမှတ်ရတာပေါ့ခေါ်သေးတယ်ဖိသေးတယ်အနာနာသူကသူ့နယ်ပြန်ရောက်နေသူဇာတိပြန်ရောက်နေခက်ခက်မှုတွေနဲ့စိုးသွားတဲ့တချင်းတွေအတန်တွေရောဘယ်လိုလဲပတ်ချက်ပေးတယ်လဲကျွန်တော်ကငကိုတွေကသူကျွန်တော်အိမ်လာပြီးတချင်းဝယ်တွေကသူဒီမိဘမိသားလေးဖွင့်ပြတယ်အဲ့ဒီကကျွန်တော်သဘောပြချပါတယ်သူအတန်ဘောလို့ဘောကြပါအဲ့ဒီကတော့တမီးစိုးလို့စိုးခွင့်ပြုလိုက်တယ်အဲ့တော့ဒီနေ့မှာဘလို့ပီတိတွေဖြစ်ပြီးတော့ဘလို့ခွားတွေပြန်ရနေပီတိကတော့ပြောမပြတဲ့အောင်ပဲဗျဟိုအားလုံးကျွန်တော်ရှော့ခဲ့တဲ့ဟိုလူမြတ်လိုင်းမှာဒါအပိတ်လိုပဲကျွန်တော်ထင်တယ်လေအဲ့တော့ပိတ်ဆိုတော့ကျွန်တော်ပီတိဖြစ်တယ်ဆိုတာတော့ခင်ဗျားတို့သိပါပါအခုဒီမောင်တော်တော်ရဲ့ရွာတစ်ချက်ပွဲတော်ဆိုတဲ့ဒီတိုင်ရောသူကပေးတာအခုကပြည့်ပြီးရတာလားသူတို့ကပြည့်တာသူတို့ပေးတာသူတို့ပေးတာပါသူတို့ဘာလို့ပေးတာကျွန်တော်အံဩသွားတယ်ဒီလိုဦးစားပေးဆရာဦးစားပေးပြလို့မထင်ဘူးလေဒါပေမဲ့ကျွန်တော်ပြည်ပြရပါတယ်ကျွန်တော်သူတို့ရဲ့ idea လေးတွေကော်မတီကအဆူရောလည်းဖြစ်တယ်အတွေ့အခေါ်မျှော်မြင်လည်းပြည့်စုံတယ်ကော်မတီမျိုးအစံလည်းကောင်းတယ်အဲကျွန်တော်အဲ့တော့ PD ရဖြစ်တာတော့ပြောပြောပြရတာဟုတ်ကဲ့ပုံဝိုင်းမှုပတ်မှုမတ်ရလည်းဘာလို့ပြောခြင်းနေလဲကိုကိုလည်းတော့လို့ကျွန်တော်ကိုဝင်းရင်နဲ့ဖိစီးတယ်ကိုဝင်းရင်ကမနာနိုင်ဘူးသူကလူချင်းမကြီးရောက်အဲ့တော့ကိုလင်းတို့လည်းအကုန်လုံးမီဒီယာတွေကိုကျေးဇူးတင်ပါတယ်ဒီရန်ကိုကျေးဇူးတင်တယ်ချင်းနဲ့ထမေးကြည့်ဦးလားရေးပါတယ်ရေးပါတယ်ချောချင်းချောချင်းရေးထားတာ28ပုတ်ရှိပါတယ်ဒါတွေဒီထက်ကထက်မဟုတ်နေပဲလုံးဝလုံးစီစဉ်ထားပါတယ်ဘာလို့